ကျွန်တော်တို့ဒီကားပိုင်ရှင်တွေအနေနဲ့ကားမပြင်ခင်မှာကားတစ်စီးကိုမပြင်ခင်မှာတည်ထားတဲ့အချက်လေးတွေကိုကုသတာဖြစ်မျှဝေပေးနေတာဖြစ်ပါတယ်ကျွန်တော်ကားတစ်စီးကိုမပြင်ခင်မှာဒါမိတ်ဆွေတို့အနေနဲ့ဒီကားကဒီဘာဖြစ်လဲပေါ့နော်အဲ့ဒီဖြစ်တဲ့ပေါ်မူတည်ပြီးတော့ဘယ်လောက်ထိကုန်ကြနိုင်လဲဆိုတဲ့အဓိကကုန်ကြစရိတ်ကိုတွက်ချက်တာကတော့အရေးကြီးဆုံးလို့ထင်ပါတယ်အဲ့တော့ကျွန်တော်တို့ဒီကုန်ကြစရိတ်ဘယ်လောက်လဲဆိုတာမသိဘဲနဲ့ဒီကို့မှာရှိတဲ့ငွေပမာဏနဲ့ဒါပြင်သင့်လားမပြင်သင့်လားပေါ့နော်ကုန်ကြစရိတ်ရမ်းများတယ်ဆိုရင်ဥမာအနေနဲ့ချို့ပစ္စည်းတွေကပြင်လို့ရတယ်ချို့ပစ္စည်းတွေကကြတော့မပြင်မဲ့နဲ့ဥမာအလုံးလိုက်ချိန်လိုက်တယ်ပေါ့နော်ဒီလိုမျိုးလုံးသင့်လားပေါ့ဒါတွေကတော့အရင်ရေးကြည့်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားတစ်စီးပြတ်တဲ့အခါမှာကားတစ်စီးမှာပြစ်ချက်ရှိနေတဲ့အခါမှာပြင်သင့်လားဒါမှမဟုတ်ရင်ကျွန်တော်ဒီအလုံးလိုက်ပဲလဲသင့်လားပေါ့နော်ဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာသတိထားတဲ့အချက်လေးတွေကိုတွေ့ကြုံလေးကိုမျှဝေပေးခြင်းဖြစ်ပါတယ်ပထမဆုံးအရေးကြီးဆုံးအချက်ကတော့ကျွန်တော်တို့ဒီ workshop ရွေးချယ်တာပေါ့နော်ဒါ workshop တော့ဒါကိုရဲ့အဆွဲရှိပါတယ်ဥမာဘယ် workshop တော့ကောင်းတယ်ပေါ့နော်ဒါကိုအမြဲတမ်းပြင်နေကြရှိမယ်အဲ့လိုမျိုးအဲ့ဒီ workshop ကိုသွားမယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကျွန်တော်တို့ workshop ကိုသွားပြီးတဲ့အခါမှာအဓိကကတော့ကျွန်တော်တို့ဒီကားတစ်စီးရဲ့ပြုပြင်တဲ့အခါမှာကုန်ကြစရိတ်ပေါ့နော်အဲ့တော့အဲ့ဒီကုန်ကြစရိတ်ပေါ့နော်ဒီ quotation ကိုတော့ဒါတွက်ချက်ပေးဖို့လိုအပ်ပါတယ်ဥမာလေးနဲ့ကိုက engine tuning လုပ်မယ်ဆိုကြပါစို့ engine tuning လုပ်မယ်ဆိုလို့ရှိရင် engine tuning လုပ်ရင်ဘာတွေကုန်ကြနိုင်လဲပေါ့နော်ဥမာဒီဓာတ်ဆီ engine ဓာတ်ဆီကားတွေမှာဆိုလို့ရှိရင်ဥမာ engine tuning လုပ်မယ်ဆိုရင်plug တွေဥမာအနေနဲ့ကျွန်တော် filter တွေရှိမယ်ပြီးရင် plug coil တွေရှိမယ် injector တွေရှိမယ်အစားရှိသည်ဖြစ်ပေါ့နော်အဲ့ဒီအစိတ်ပိုင်းတွေကိုလဲစရာလိုလားမဟုတ်ရင်စစ်ဆေးတဲ့အခါမှာလဲရင်ရောဘယ်လောက်ကြာနိုင်လဲဈေးနှုန်းတွေဘယ်လောက်ရှိလဲပေါ့နော်ပြီးရင်လက်ခဘယ်လောက်ရှိလဲကြာချိန်ဘယ်လောက်ရှိလဲပေါ့အဲ့တော့ကျွန်တော်ကားတစ်စီးကိုပြင်တဲ့အခါမှာအရေးကြီးဆုံးကတော့ကျွန်တော် quotation ပဲဖြစ်ပါတယ်quotation ဆိုတာကျွန်တော်ကုန်ကြစရိတ်ကိုခန့်မှန်းတွက်ချက်တဲ့ estimate ပေါ့နော်ခန့်မှန်းတွက်ချက်လိုက်တဲ့ဥမာအနေနဲ့ကားတစ်စီးကိုစစ်ဆေးလိုက်တဲ့ကိုက engine tuning လုပ်မယ် engine tuning လုပ်မယ်ဆိုလို့ရှိရင်ကုန်ကြနိုင်တဲ့ပမာဏရှိမယ်ပေါ့နော်ဒါဒီပစ္စည်းတွေကတော့ကောင်းရင်ပြန်သုံးမယ်မကောင်းရင်လဲရမယ်လဲရင်ဘယ်လောက်ကုန်ကြမယ်ပေါ့နော်အဲ့လိုမျိုးကုန်ကြစရိတ်ကိုတွက်ချက်ပေးတဲ့ quotation ကတော့အရင်ကိုအရေးကြီးပါတယ်ဘာကြောင့်လဲဆိုတော့ဒီပြဿနာလည်းကျွန်တော် workshop မှာတော်တော်များများကြုံတွေ့ခဲ့ရတဲ့ပြဿနာတစ်ခုဖြစ်ပါတယ်ဒီစနစ်တစ်ခုကိုမစတင်ခင်တုန်းကဆိုရင်ကားတစ်စီးကိုပြင်တဲ့အခါမှာလာပြီးတော့ကားကိုထိုးလိုက်တယ်ဒီပြစ်ချက်ဖြစ်တယ်ပေါ့နော်ဥမာအနေနဲ့ကားပိုင်ရှင်ကလည်းဒီပြစ်ချက်ဖြစ်တယ်အဲ့အတွက် workshop ကလည်းပြင်ကြတယ်ပေါ့နော်ပြင်တဲ့အခါမှာပြင်ပြီးသွားတဲ့အချိန်ကြာမှာသူ့ရဲ့ကုန်ကြစရိတ်ကအဲ့တော့ကျွန်တော်ဒီကားစီးကိုပြင်ပြီးသွားမှသူ့ရဲ့ကုန်ကြစရိတ်ကအရင်များနေတယ်ဆိုလို့ရှိရင်ဒါစကားတွေပြောရမယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့နှစ်ဦးနှစ်ဖက်ပေါ့နော်ဒီကားပိုင်ရှင်ရောworkshop ဘက်ကပြုပြင်တဲ့ mechanic ပိုင်းမှာရောကျွန်တော်ကားမပြင်ခင်မှာဘာလုပ်ရလဲဆိုတော့ quotation အရင်လုပ်ရတာဖြစ်ပါတယ်ဥမာအနေနဲ့ engine tuning လုပ်တဲ့အခါမှာကျွန်တော် plug တွေလဲမယ်ဆိုလို့ရှိရင်ဥမာပေါ့နော် plug တွေကိုစစ်လိုက်လို့ plug တွေလဲမယ်ဆိုရင် plug လေးလုံးဆိုရင်ဘယ်လောက်ကြာမယ်ပေါ့နော် injector ဆိုရင်လည်း injector ဘယ်စီးရှိမယ် filter လဲရင်လည်း filter ဘယ်လောက်ရှိမယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီကားပိုင်ရှင်အနေနဲ့လည်းဒီကုန်ကြစရိတ်ပေါ်မူတည်ပြီးတော့ပြင်နိုင်လားမပြင်နိုင်ဘူးလားဆိုတာကိုဒါဆုံးဖြတ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ကားကြီးကိုမပြင်ခင်မှာ quotation အတွက်ဒါအရင်အရေးကြီးပါတယ်အဲ့တော့ကျွန်တော်တို့ဒီစနစ်တစ်ခုကိုကျွန်တော်တို့ဒီစတင်ပြီးတော့သုံးခဲ့တယ်ပေါ့နော်အဲ့ဒီစနစ်ကတော့ကားတစ်စီးဝင်လာတဲ့အခါမှာကားကိုလက်ခံပြီးတော့ဒီဖြစ်တဲ့အကြောင်းအရာကိုအရင်ဒီဘောနော် customer စီကနေပြီးတော့ဒီဘောနော်ကားပိုင်ရှင်စီကနေပြီးတော့ဖြစ်တဲ့အကြောင်းအရာကိုနားထောင်လိုက်တယ်ပြီးတော့ drive တက်ဘောနော်မောင်းဆန်းမယ်စစ်ဆေးမယ်ဘောနော်အဲ့လိုမျိုးစစ်ဆေးလိုက်ပြီးရင်ကုန်ကြစရိတ်တွေကိုဒါတွက်ချက်တယ်ဘောနော်အဲ့ဒီကုန်ကြစရိတ်တွက်ချက်ပြီးသွားတဲ့အခါမှာဘာလုပ်ရလဲဆိုတော့ကုန်ကြစရိတ်ကိုစာရွက်နဲ့ထုတ်ပြီးတော့ဒီဘယ်လောက်ကုန်ကြမယ်ဆိုတဲ့ဟာလေးကိုအကြံဉာဏ်လေးရေးလိုက်တယ်ဘောနော်ရေးပြီးတော့ကုန်ကြစရိတ်ကတော့ဒီလောက်ရှိမယ်ပြင်မလားပေါ့နော်အဲ့တော့စစ်ဆေးကားကဘယ်လောက်ရှိတယ်ဒီကားကိုပြင်ရင်ဘယ်လောက်ကြာမယ်ပေါ့နော်ဒီလိုပုံစံမျိုးခွဲပြီးတော့ရှင်းပြတဲ့အခါမှာ customer အနေနဲ့လည်းစစ်ဆေးပြီးတော့မပြင်တော့ဘူးဆိုရင်ဒါစစ်ဆေးကပဲယူမယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့စစ်ဆေးပြီးသွားပြီပြင်မယ်ဆိုလို့ရှိရင်ပြင်မဲ့လက်ခရှိမယ်ပစ္စည်းလဲရင်ဘယ်လောက်ကြာမယ်ပေါ့နော်ဒီလိုပုံစံမျိုးနဲ့နှုံဖက်သွားတယ်ဆိုလို့ရှိရင်เนาะဒါ workshop အတွက်လည်းရရှိကောင်းသလိုကျွန်တော်ဒီကားပိုင်ရှင်တွေအတွက်ကလည်းဒီခက်မှန်းလို့ရတာပေါ့နော်ကိုယ့်ရဲ့ကားကိုပြုပြင်တဲ့အခါမှာဘယ်လောက်ကြာနိုင်လဲဆိုတဲ့ဟာကိုခက်မှန်းကြည့်သိရှိနိုင်တာဖြစ်တဲ့အတွက်ကိုပြင်သင့်မပြင်သင့်လဲဆုံးဖြတ်နိုင်တာဖြစ်ပါတယ်ဒီလိုပြဿနာမျိုးတွေကိုကျွန်တော်တို့များစွာကြုံတွေ့ခဲ့ရပါတယ်ဒီစနစ်တစ်ခုပေါ့နော်ကျွန်တော်ခုနပြောတဲ့ဒီ quotation မလုပ်ဖမ်းတဲ့ဒီတိုင်းပြင်တဲ့စနစ်တစ်ခုကြောင့်ပြင်နေရင်းနဲ့ပေါ့နော်
ဥမာဆိုရင်အလွယ်ဆုံးပြောမယ်ဆိုရင် engine wine လဲတယ်ပေါ့နော် engine wine လဲတယ်ဆိုရင် engine wine ကဘယ်စည်းရှိမယ် engine wine filter ဘယ်စည်းရှိမယ်တော့ဒါပါဇက်နဲ့တော့ပြောလိုက်တယ် total amount အနေနဲ့လဲ engine wine လဲတယ်ဆိုရင်ဥမာပေါ့နော်ဒါအရင်တော့ဆိုရင်ထားပါတော့ကျွန်တော်9000လောက်ကျမယ်ပေါ့နော်အဲ့လိုမျိုး9000လောက်ကျမယ်ဆိုတဲ့ amount တစ်ခုကိုကားပိုင်ရှင်ကလည်း9000ပဲမှတ်ထားတယ်ပေါ့နော်ဒါပေမဲ့engine wine လဲနေနဲ့ဥမာနေနဲ့ဟိုပါပေါ့နော်ကျွန်တော်တို့ဒီ alignment ချိန်လိုက်မယ်ပြီးရင် filter တွေလဲလိုက်မယ်ပေါ့နော်ဥမာကျွန်တော်တို့ဒီ engine laser တွေလဲလိုက်မယ် aircon laser တွေလဲလိုက်မယ် wiper တွေလဲလိုက်မယ်အစရှိသည်ဖြစ်ပေါ့နော်အဲ့လိုမျိုးကျွန်တော်ဒီလိုတဲ့ပစ္စည်းတွေလဲလိုက်တဲ့အခါမှာအမောင့်ကတသိန်းလောက်ထိတက်ရင်တွက်သွားဟောပေါ့နော်သူ့ရဲ့ကုန်ကျစရိတ်ကတသိန်းလောက်ထိတက်သွားနိုင်တယ်အဲ့လိုမျိုးတက်သွားတဲ့အခါမှာကျွန်တော်ဒီသူ့ရဲ့ update ပေါ့နော်ကုန်နိုင်တဲ့ကုန်ကျတဲ့ကုန်ကျစရိတ်တွေကိုကျွန်တော် customer စီကိုတော့ရှောက်ပေါ့နော်ဒီဘယ်လောက်ကျမယ် total ဘယ်လောက်ရှိပြီဆိုတဲ့ဟာကိုဒါပြောထားဖို့လဲလိုပါတယ်ဘာကြောင့်လဲဆိုတော့ဒီလိုတဲ့ပစ္စည်းတွေတော့ပြင်သွားတယ်ဒါပေမဲ့စိတ်ထဲမှာဒီလောက်မကြဘူးလို့တစ်ခါကြရင်ထင်ပြီးတော့ပြင်ပြီးတော့မှကားကအကုန်လုံးပြီးသွားပြီဆိုတဲ့အချိန်ကျမှထင်ထားတဲ့ amount ထက်များသွားတဲ့အခါမှာဒီကားပိုင်ရှင်အတွက်ဆိုလို့ရှိရင်လည်းစိတ်နှောက်ယှက်ဖြစ်ရတယ်လို့ workshop အတွက်လည်းအဆင်မပြေဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီစနစ်တစ်ခုမှာမလုပ်လိုက်လဲဆိုတော့ကားလာတယ်ကျွန်တော်တို့ဒီပေါ့နော်စစ်ဆေးလိုက်တယ်ဖြစ်နိုင်တဲ့ကုန်ကြမ်းကြီးကို quotation အနေနဲ့ estimate အနေနဲ့တင်လိုက်တယ်ဗောနော်တင်ပြီးတော့မှပြုပြင်လိုက်တယ်အဲ့လိုမျိုးဆိုလို့ရှိရင်ဒါတော်တော်လေးအဆင်ပြေတဲ့စနစ်တစ်ခုဖြစ်သွားတယ်ဗောနော်ဒါကြောင့်မို့ကားပြင်မဲ့မိတ်ဆွေတွေအနေနဲ့လည်းကျွန်တော်ကားမပြင်ခင်မှာ quotation ဗောနော်ဒီကားတစ်စီးရဲ့သူ့ရဲ့ပြုပြင်တဲ့ချိန်မှာအနီးကျဆုံးပေါ့နော်အတိအကျကြီးကတော့ဒါ quotation ဖြစ်တဲ့အတွက်အတိအကျကြီးကတော့ရမှာမဟုတ်ဘူးအဲ့တော့အနီးကျဆုံးကုန်ကြမ်းစိတ်လေးကိုတော့ဒါကားပိုင်ရှင်နဲ့ဒီ mechanic ရဲ့ဂျားထဲမှာဒါဒီစာအနေနဲ့ပေါ့နော်ဒီလိုပုံစံမျိုးသွားဖို့တော့လိုပါတယ်ဒါလေးကတော့ကျွန်တော်တို့ဒီ workshop မှာကြုံတွေ့ခဲ့ရတဲ့ဟာလေးပါနောက်တစ်ခုကတော့ကားပိုင်ရှင်အနေနဲ့ဆိုလို့ရှိရင်လည်းကျွန်တော်ကားတစ်စီးကိုပြင်မယ်ဆိုရင်ကျွန်တော်တို့ဒီအရင်တော့ကစနစ်တစ်ခုမှာပေါ့နော်အရင်တော့စနစ်မှာကျွန်တော်တို့ workshop စပြီးတော့ဒီဝင်တဲ့အချိန်မှာဆိုရင်ဘာတွေတွေ့ရလဲဆိုတော့ဒါအတွေ့အကြုံလေးတွေပါအဲ့တော့ကျွန်တော်ဒီပေါ့နော် engine wine လဲစရာမလိုဘူးလို့ထင်တဲ့မိတ်ဆွေတွေရှိပါတယ်။ auto စီလဲစရာမလိုဘူးလို့ထင်တဲ့မိတ်ဆွေတွေရှိတယ်။ coolant လဲစရာမလိုဘူးလို့ပြောတဲ့မိတ်ဆွေတွေရှိတယ်။ brake စီလဲစရာမလိုဘူး။ဒါ brake စီရော့သွားတယ်ဆိုရင်ထပ်ဖြည့်မယ်။ coolant ရော့သွားတယ်ဆိုရင်ထပ်ဖြည့်မယ်ပေါ့နော်။အဲ့လိုပုံစံမျိုးနဲ့ပဲသုံးမယ်ပေါ့နော်။အဲ့လိုပုံစံမျိုးသုံးစရာပဲလိုတယ်။ထပ်ပြီးတော့ဒီလုံးဝအသစ်လဲစရာမလိုဘူးလို့ထင်တဲ့အခါမှာကျွန်တော်တို့ဒီကားတွေပြုပြင်တဲ့အခါမှာအဲ့ဒီစနစ်ကိုတော်တော်လေးပြောင်းခဲ့ရတယ်ပေါ့နော်။ဒီ engine wine မလဲရင်ဘာတွေဆိုးကျိုးဖြစ်မလဲ auto စီမလဲရင်ဘာတွေဆိုးကျိုးဖြစ်နိုင်တယ်ဖြစ်လာနိုင်တဲ့ဆိုးကျိုးတွေပေါ့နော်ဒါတွေကိုပြောတဲ့အခါမှာနောက်ပိုင်းမှာကတော့ပုံမှန်ပေါ့နော်ဒီ auto စီကိုဘယ်ချိန်မှလဲရမလဲဆိုတဲ့ဟာလေးတွေသိလာတယ်ပေါ့နော်ဒီ knowledge sharing လုပ်ရင်လည်းအဲ့ဒါတွေသိလာတယ်ပြီးရင်enjoy မယ်ချင်းလဲရမလဲပြီးရင် enjoy လဲရင် filter လဲမယ်ပြီးရင် aircon လေးစစ်တွေ engine လေးစစ်တွေစစ်ကမယ်ပေါ့နော်ဒါတွေပါဒီပေါ့နော်ကျွန်တော်ဒီကားပြုပြင်ရင်းနဲ့ knowledge sharing လုပ်တဲ့အခါမှာတော်တော်များများကတော့ဒီရဲ့ပြစ်ချက်တွေကို maintenance ပုံမှန်လုပ်သင့်တယ်ဆိုတဲ့ဟာကိုသိသွားတယ်ပေါ့နော်သိသွားတဲ့အခါမှာကားပိုင်ရှင်အနေနဲ့လည်းဘယ်ချိန်မှာ maintenance လုပ်ရမယ်ဆိုတာသိသွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အဲ့လိုမျိုး maintenance လုပ်ကမဲ့အပိုင်းတွေကကားမှာအများကြီးပဲရှိပါတယ်ဥပမာဆိုရင်ကီလို9000မှာဆိုရင်ဒါengine wine လဲမယ် engine wine စစ်လဲမယ်ဥမာဒီဇယ်ကားဆိုလို့ရှိရင်ဒီဇယ် filter တွေလဲမယ်ပေါ့နော်အဲ့လိုပုံစံမျိုးလဲရတယ်လို့ကီလို1000မှာဘာတွေလောက်ရမလဲကီလို2000မှာဘာတွေလောက်ရမလဲပြီးရင်ကျွန်တော်ကီလို3000 5000အစရှိသည်ဖြစ်ပေါ့နော်ဒီသက်ဆိုင်ရာကီလိုအလိုက်ကိုကျွန်တော်ကားတွေကိုစစ်ဆေးပြုပြင်ရတာဖြစ်ပါတယ်အဲ့ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ကားကကီလိုဘယ်လောက်ရှိနေပြီလဲပေါ့နော်အဲ့တော့ကီလိုရှိတဲ့ပုံမူတည်ပြီးတော့အဲ့ဒီပမာဏပေါ်မူတည်ပြီးတော့ကျွန်တော်တို့ကဒါကားကိုပြုပြင်ရတာဖြစ်တဲ့အတွက်ကိုဥမာလေးနဲ့ကီလို9000ဆိုရင်တော့ဒါ engine wine လဲမယ်ပေါ့နော်ကီလို1000ဆိုရင်လည်းဒါကီလို9000ထပ်ပြည့်တာဖြစ်တဲ့အတွက် engine wine လဲမယ်ကီလို1000မှာလောက်ရမယ်ဥမာ alignment ချိန်ရမှာလားဒါမှမဟုတ်ရင်တာယာရဲ့လေပေါင်တွေကိုစစ်ရမှာလားဒါတွေလည်းထပ်ပြီးတော့လုပ်မယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ schedule ပေါ့နော်ဒီ maintenance schedule ကလည်းကားတစ်စီးအတွက်အရင်အရေးကြီးပါတယ်နောက်ပိုင်းကားသစ်တွေမှာဆိုလို့ရှိရင်เนาะကားရဲ့ဒီ owner manual တွေမှာ owner manual တွေလည်းကားတိုင်းပါတယ်ဗောနော်ကားဟောင်းတွေမှာဒါကျွန်တော်တို့ဒီ owner manual တွေကပျောက်ကုန်တာဖြစ်တယ်ကားသစ်တွေမှာကတော့ owner manual ပါတာဖြစ်တဲ့အတွက်အဲ့လိုမျိုးဒီကားသစ်တွေမှာပါတဲ့ owner manual တွေအတိုင်းဗောနော်ကားတစ်စီးကိုပုံမှန် maintenance လုပ်ပြီးဖို့တော့လိုအပ်ပါတယ်အဲ့လိုမျိုး maintenance ပုံမှန်လုပ်ခြင်းအပြင်ဘာဖြစ်သွားလဲဆိုတော့ကားက
ကျွန်တော်တို့ဒီပြတ်မယ်ပေါ့နော်ပြတ်တဲ့အစိတ်ပိုင်းတွေကပြတ်ပြီးတော့မှပြုပြင်တာထက် maintenance လုပ်တယ်ဆိုလို့ရှိရင်အဲ့ဒီပြတ်မဲ့အစိတ်ပိုင်းတွေကတက်တန်းပို့ပြီးတော့ရှေ့ကြစီမှာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ maintenance schedule ကိုတေချာသိထားဖို့လိုအပ်ပါတယ်ဒါကတော့ကားတစ်စီးနဲ့ဇီးလည်းမတူနိုင်ပါဘူးအကြမ်းမြင့်ကတော့တူတယ်ဒါပေမဲ့ကားရဲ့ထုတ်လုပ်တဲ့ပုံမူတည်ပြီးတော့ရှို့ကားတွေအားဆိုရင်တို့သက်ဆိုင်ရာ engine wine တွေဆိုရင်လည်းကီလို6000 9000 1000အစရှိသဖြင့်ပေးတဲ့ engine wine တွေရှိတယ်ပေါ့နော်ဒါကြောင့်မို့ဒီကားတွေရဲ့ owner manual ထဲမှာပါတဲ့ maintenance schedule အတိုင်းကျွန်တော်ဒီကားတွေကိုစစ်ဆေးပြုပြင်ဖို့လိုအပ်ပါတယ်ဒါကလည်းကျွန်တော်တို့ owner တွေအတွက်ကားပိုင်ရှင်တွေအတွက်အရန်ကိုအရေးကြီးတာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့ကားမှာပါတဲ့ owner manual ကိုမဖြစ်မနေမိတ်ဆွေတို့အနေနဲ့ကြည့်ဖို့တော့လိုအပ်ပါတယ်ကားတော့ကျွန်တော်တော်တော်များများကားမောင်းတဲ့သူတွေကတော့ဒီကားတစ်စီးကိုဒီ CA လေးဝိုင်းဆက်ရမယ်ဘယ်ချိန်မှာဘာလုပ်ရမလဲဆိုတာတော့သိကြပါတယ်ဒါပေမဲ့အဲ့လိုမျိုးကျွန်တော်ဒီ maintenance လုပ်ရမယ့်အပိုင်းတွေကကားမှာအများကြီးရှိတယ်ပေါ့နော်အောက်ပိုင်းတွေပုံမှန်ကျွန်တော်ဖြုတ်လဲရမယ်ဖြုတ်ဆက်ရမယ်အနေအထားတွေရှိတယ်ဒါပြင် auto စီတွေကိုလဲရမယ့်အချိန်တွေရှိတယ်ပြီးရင် timing belt ကြိုးတွေပန်ကာကြိုးတွေအစားရှိသည်ဖြစ်ပေါ့နော်အဲ့လိုမျိုးဒီ maintenance လုပ်ရမယ့်အပိုင်းတွေရှိပါတယ်အဲ့လိုမျိုးအပိုင်းတွေကြာရင်သူ့ရဲ့ owner manual ထဲမှာပါတဲ့အတိုင်းလေးကျွန်တော်တို့ကလုပ်ပြီးတယ်ဆိုလို့ရှိရင်ဒါကားရဲ့သက်တမ်းကိုလည်းပို့ပြီးတော့ရှေ့ကြသလိုမိတ်ဆွေတို့အနေနဲ့ကားကိုဒီမောင်းတဲ့အခါမှာလည်းစိတ်ဖြောင်းဖြောင်းနဲ့မောင်းလို့ရတာပေါ့နော်။ဘာကြောင့်လဲဆိုတော့ကားကပြုပြင်ထားတဲ့ပုံမှန်စစ်ဆေးထားတာဖြစ်တဲ့အတွက်ကိုလန်ခီသွားတဲ့အခါမှာလည်းကားလည်းညှာစရာမလိုဘူး။ဒီစိတ်ဖြောင်းဖြောင်းနဲ့မောင်းလို့ရတယ်ပေါ့နော်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ maintenance schedule ကိုဒီကားတွေအလိုက်ဒီပေါ့နော်သက်ဆိုင်ရာ schedule အတိုင်းကိုစစ်ဆေးပြီးတော့ပြုပြင်ပေးဖို့လိုအပ်ပါတယ်ဒါကတော့ကျွန်တော်ကားတွေကိုပြုပြင်တဲ့အခါမှာမပြုပြင်ခင်ကျွန်တော်တည်ထားတဲ့အချက်တွေဖြစ်တယ်ပထမအချက်အနေနဲ့ကတော့ဒါမိတ်ဆွေတို့ပုံမှန်ရွေးချယ်နေကြ workshop ဒါကိုပုံမှန်လုပ်နေကြဘောနော်စိတ်ချရတဲ့ workshop ဒါသွားမယ်ဒါကတော့ပုံမှန်ပေါ့နော်ဒါကတော့ကိုရဲ့စိတ်ကြိုက်တယောက်တစ်ယောက်ကလည်းအကြိုက်ချင်းမတူတာလည်းရှိတာဖြစ်တဲ့အတွက်ကိုရဲ့စိတ်ကြိုက် workshop သွားမယ်သွားပြီးတဲ့အခါမှာတော့အဓိကကတော့ကျွန်တော် quotation ပေါ့နော်ဒီ estimate ကိုဘယ်လောက်ကျမလဲဆိုတော့ခံမှန်းစရိတ်ပေါ့နော်ဒါကိုတွက်ချက်ရမယ်အခုချိန်မှာတော့ကျွန်တော်ပစ္စည်းစည်းတွေကလည်းတက်နေတာဖြစ်တဲ့အတွက်ကိုဥမာအနေနဲ့မနေ့ကတော့ဈေးနှုန်းနဲ့ဒီနေ့ဈေးနှုန်းကလည်းတူချင်မှတူမယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ဝယ်ယူရတဲ့ဒီဈေးနှုန်းတွေကကွာခြားချက်တွေရှိနေတယ်။အဲဒါကြောင့်မို့ဒီကုန်ကျစရိတ်တွေကလည်းမတူဘူးပေါ့နော်။ဒါကြောင့်မို့ကိုကားပြင်မယ်ဆိုလို့ရှိရင်တစ်ပတ်အတွင်းမှာဈေးနှုန်းတွေပြောင်းနိုင်တယ်။အဲ့လိုမျိုးကြောင့်ကျွန်တော်ကားပြင်တဲ့အခါမှာ quotation ယူမယ်ယူပြီးတော့မှဒါပြင်တာကတော့နှုတ်နှစ်ဖက်ပို့ပြီးတော့ကောင်းပါတယ်။နောက်တစ်ချက်ကတော့ကားပိုင်ရှင်တွေအတွက်လည်း maintenance schedule ကိုဒါကားလိုက်ပေါ့နော်။မဖြစ်မနေဒါသိထားဖို့လည်းလိုအပ်ပါတယ်ဒီလိုဖတ်ထားတယ်ဆိုရင်ကျွန်တော်ဘယ်ချိန်မှာဘာလုပ်ရမလဲပေါ့နော်ကီလိုဘယ်လောက်မှာဘာလုပ်ရမလဲဆိုတာကိုသိထားတာဖြစ်တဲ့အတွက်ကိုကားရဲ့ဒီတက်တန်းကိုလည်းပို့ပြီးတော့ရှေ့ကြစီမှာဖြစ်ပါတယ်ဥမာအနေနဲ့ကျွန်တော် engine ဆိုလို့ရှိရင်ပုံမှန်ပေါ့နော် engine wine လဲပေးနေတယ်ဆိုလို့ရှိရင်တော့မှ engine ရဲ့တက်တန်းကအကြာကြီးပဲဖြစ်ပါတယ်အဲ့ဒီလိုပဲကျွန်တော် auto gear တွေဆိုလို့ရှိရင်လည်းကျွန်တော် auto gear ကဒီကားမောင်းတဲ့သူကိုတက်တာအောင်စနစ်တွေအများကြီးထည့်ပေးထားတယ်ပေါ့နော် slow night တွေ bar body တွေအစရှိသဖြင့်ဒီ ECU တွေနဲ့ဖွဲ့စည်းတည်ဆောက်ထားပြီးတော့ gear လေးကိုဒီလေးရွှေ့လိုက်တာနဲ့သူ့ရဲ့အထက်ထဲမှာစနစ်တွေအကုန်လုံးကလှုပ်ပြီးတော့ပေါ့နော်ဒီကားကသွားနေတာဖြစ်တဲ့အတွက်ကိုဒီ control စနစ်တွေနဲ့သွားနေတာဖြစ်တဲ့အတွက်ဒီပြုပြင်တဲ့အခါမှာပေါ့နော်ပြက်လို့ပြင်တဲ့အခါမှာကုန်ကျစရိတ်ကအများများပါတယ်အဲ့ဒါကြောင့်မို့ auto gear ကားတွေဆိုလို့ရှိရင် auto စီကိုပုံမှန်လေးလဲနေမယ်ဆိုလို့ရှိရင်ဒါသူ့ရဲ့တက်တန်း90%လောက်ကတော့ auto စီလဲတာနဲ့တင်ထိမ့်သိမ့်ပြီးသားဖြစ်ပါတယ်တခြားသောဥပမာတွေနဲ့ C တွေကမလုံလို့ဒီ auto စီတွေယူကြတယ်ကန်ကစ်တွေကမလုံလို့ယူကြတယ်ဒါတွေကိုပြုပြင်မယ်ပေါ့နော်ဥပမာ wire တွေကဆွေးလို့ပြက်လို့ဒါတွေကိုပြုပြင်မယ်ဒါမှမဟုတ်ရင် gear ဘောက်ရဲ့ကျွန်တော် lower socket လို့ခေါ်တာပေါ့နော် position sensor ဘောကိုရေကျလို့ကျွန်တော်ဒီအဲ့ဒီဥမာနေ air con ရေကျလို့ဒီပေါ့နော် position sensor ပြတ်နိုင်တယ်ပေါ့နော်ဒါကိုကျွန်တော်နေရာတွေရွှေ့ပြီးမယ်ဥမာထိမ့်သိမ့်ပြီးမယ်ပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့ဒီလှုပ်ချင်းအားဖြင့်တော့ဒါ auto gear ဘောက်ရဲ့တက်တန်းကအရှိကြာစီမှာဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကားတစ်စီးရဲ့ maintenance ကအရန်ကိုအရေးပါတာဖြစ်တဲ့အတွက်ကိုဘယ်ချိန်မှာဘာလုပ်ရမယ်ဆိုတော့ဒီ owner manual မှာပါတဲ့စာအုပ်ထဲမှာပါတဲ့ဟာလေးတွေလည်းမိတ်ဆွေတို့အနေနဲ့ဖတ်ပြီးတော့သိထားတင်တာဖြစ်ပါတယ်ဒါမှသာကားအသုံးပြုတဲ့အခါမှာကိုကစိတ်ဖြောင်းဖြောင်းနဲ့အသုံးပြုနိုင်မှာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီနေ့ live လေးမှာကတော့ကျွန်တော်ကားတစ်စီးကိုမပြုတ်ပြင်ခင်မှာတည်ထားတဲ့အချက်လေးတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဒီ workshop တွေကအတွေ့အကြုံလေးနဲ့ကျွန်တော်ဒီစာတွေလေးနဲ့ပေါင်းပြီးတော့မိတ်ဆွေတို့ကိုဘူတာဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ video file လေးကိုကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ